ပြည်သူတွေအခက်အခဲကိုအချိန်မီမဖြေရှင်းပေးနိုင်တဲ့အတွက်လွှတ်တော်ကိုယ်စားလှယ်တွေပေါ်ပြည်သူတွေရဲ့ယုံကြည်အားကိုမှုယွံနေလာတယ်လို့တွန်တင်းမဲဆန္ဒနယ်ကပြည်သူလွှတ်တော်ကိုယ်စားလှယ်ဦးမြင့်လွင်ကပြောကြားလိုက်ပါတယ်ဒီဇင်ဘာ9ရက်ကကျင်းပတဲ့ဒုတိယအကြိမ်ပြည်သူ့လွှတ်တော်အစည်းအဝေးမှာအုပ်ချုပ်ရေးမှန်းတိုင်းပြည်ထောင်စုအဆင့်နဲ့တိုင်းဒေသကြီးပြည်နယ်အဆင့်တွေမှာတာဝန်ထမ်းဆောင်နေသူတွေကိုလွှတ်တော်ကိုယ်စားလှယ်တွေကအစောတလေဆက်သွယ်အကြောင်းကြားနိုင်မယ်အရေးပေါ်ဆက်သွယ်ရေးလမ်းကြောင်းဟော့လိုင်းတစ်ခုဖွင့်ထားပြီးရဲ့အစီအစဉ်ရှိမရှိမေးခွန်းကိုမေးမြန်းစင်မှာထည့်သွင်းပြောကြားခဲ့တာဖြစ်ပါတယ်ပြည်သူတွေရဲ့အခက်အခဲတွေကိုလွှတ်တော်ကိုယ်စားလှယ်တွေအနေနဲ့ဖြေရှင်းဆောင်ရွက်ပေးတဲ့အခါမှာသက်ဆိုင်ရာဌာနအစင်းစင်းကကြကြနေမှုတွေရှိတဲ့အတွက်ပြည်သူတွေဟာယုံကြည်မှုယွံနယ်လာတာဖြစ်တယ်လို့ပြည်သူလွှတ်တော်ကိုယ်စားလှယ်ဦးမြင့်လွင်ကလွှတ်တော်မှာတင်ပြခဲ့ပါတယ်။ကြာလာတဲ့အခါကျတော့ပြည်သူတွေကကျွန်တော်တို့ပေါ်မှာယုံကြည်အားကိုးမှုကယွံနယ်လာတဲ့အခါဖြစ်တာ။သူဘယ်ပြည်လိုက်တဲ့လွှတ်တော်ကိုယ်စားလှယ်တွေကလည်းအားကိုးလို့မရပါဘူးဆိုတာမျိုးရှုပ်ပြောလာကြတယ်ရှိပါတယ်။ကျွန်တော်တို့ဟုတ်တယ်ကြိုးစားရဆိုတော့တိပါတယ်ဒါပေမဲ့အားကိုးလို့မရဘူးဒရိုင်ဘာမဖြစ်ဘူးဆိုရဲဝေဖန်မှုမျိုးတွေကျွန်တော်တို့ကြားလာတာရှိပါတယ်ဒီကံကြောင့်ကျွန်တော်တို့ကဒီကိစ္စနဲ့ပတ်သက်ပြီးတော့ဒီဌာနဆိုင်ရာအကြီးအကဲတွေကတကယ်ပဲသူတို့ခက်ခဲနေကြောင်းပဲသူတို့တွေမရှိရှင်းနိုင်တာပါဒါမှမဟုတ်ရှင်သူတို့ရဲ့ခေါင်းစနစ်ပေါင်းကသူတို့ရဲ့အကျင့်ဟောင်းနေတိုင်းပဲအမျိုးမျိုးသူတို့ဒီအကြံပံမရလို့ဖြစ်ဖြစ်ဘလို့မရှုံမပြုတ်လို့ပဲဖြစ်ဖြစ်အဲ့လိုအခြေအနေရောက်မယ်မလုပ်ပေးတာလားဆိုတော့ကျွန်တော်ကမသိနိုင်ပါဘူးဒါကြောင့်ဒီလိုကြကြမှုတွေကိုဖြေရှင်းနိုင်စေဖို့အတွက်အုပ်ချုပ်ရေးမှန်းနိုင်ကတာဝန်ရှိသူတွေနဲ့လွှတ်တော်ကိုယ်စားလှယ်တွေဆက်သွယ်ဖို့အရေးပေါ်ဆက်သွယ်ရေးလမ်းကြောင်းထားရှိပေးနိုင်ဖို့မေးမြန်းရတာဖြစ်တယ်လို့ဦးမြင့်တွေကပြောပါဗျ။မေးခွန်းနဲ့ပတ်သက်ပြီးပို့ဆောင်ရေးနဲ့ဆက်သွယ်ရေးဝန်ကြီးဌာနဒုတိယဝန်ကြီးဦးကျော်မျိုးကနိုင်ငံတကာမှာလည်းဒီလိုအရေးပေါ်ဆက်သွယ်ရေးလမ်းကြောင်းမထားရှိကြ။နိုင်ငံတော်သမ္မတနဲ့နိုင်ငံတော်တိုင်ပင်ခံတို့ရဲ့တရားဝင် website တွေ Facebook စာမျက်နှာတွေဖွင့်လင်းထားပြီးပြည်သူတွေရဲ့တရားဝင်တိုက်ကြားစာတွေကိုဖြေရှင်းပေးနေတာဖြစ်တဲ့အတွက်အုပ်ချုပ်ရေးမှန်းနိုင်ကတာဝန်ရှိသူတွေနဲ့လွှတ်တော်ကိုယ်စားလှယ်တွေဆက်သွယ်ဖို့အရေးပေါ်ဆက်သွယ်ရေးလမ်းကြောင်းထားရှိပေးဖို့နိုင်ငံတော်အစိုးရအနေနဲ့အစီအစဉ်မရှိကြောင်းပြန်လည်ဖြေကြားခဲ့ပါတယ်။ဒီသတင်းကို Sarawak News Bureau ကရွှေဤမြစ်စုကပေးပို့တာဖြစ်ပြီးကျွန်မအီဖျော်ဝေကတင်ဆက်ထားတာပါ။